Tap your keys for call again. We have it with all ไอ้ตัวนี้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 
ော့တော့မနေပတ်နိုင်နေတယ်နှစ်ချက်လေးပဲရိုက်လိုက်တာဘော့စ်ကဗန်ဗန်နေနဲ့တက်ပြီးပေးလိုက်ရပြည်ပြီလေကျန်နေသေးတဲ့အချိန်မှာဖန်ဖန်ပြန်ပြီးကုန်ထားရမှာသွင်းဟိုနေချာပြန်ပြီးကန်ဆယ်ထားပြီးဂျာဗကေတစ်ဖက်မှာလည်းပြန်ပြီးရရှိသားသေးဆိုရင်ဂျာဗကေ